ခင်ဖုံးတော့ဝေဖတ်ဖို့နွေရိုးသားနိုင်တဲ့လောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားစေပါခင်ဖုံးတော့ဝေမိုးရိပ်မိုးဥတွေကျူးပြီးဆိုရင်ပန်းနီနီတွေပွင့်ပြီးဆိုရင်ချင်းချင်းမရှိအယူတီးညီတတုံးပါပဲကျွန်တော်တို့ရဲ့ပုံတူပတ်စာလေးတွေအကြောင်းခြေကားထားတဲ့တခြင်းတွေတော့တခါတလေရေးပြဆိုဖြစ်ပါတယ်ပိုးဖလန်လေးတကောင်သူ့အတောင်ပံတွေကိုချစ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပေမဲ့သူ့လေးလံဖိစီးမှုနဲ့သူကခင်ဖုံးတော့ရင်ဒီလိုကြောင့်သာကျွန်တော်မီးကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံသုံးစင်ကိုရောက်ဖြစ်ခဲ့သေးတယ်ရေလိုင်းလာရအတိုင်းရေညှိပင်လေးတွေဆက်လက်ရွေ့ရှားနေကြရေလိုကျွန်းကငှက်တွေအရင်လိုတီးတီးဖောင်ဖွဲ့နေကြတရားပြက်ကြီးရဲ့လက်ကျန်တိုင်တွေကရေလေမှာထူးထူးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အင်မတန်အထီးကျန်လှပေမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လုံးပါတယ်ကိုယ်အေးရိုးကိုရှင်းပြီးထပြန်ကြရုံပဲခက်တယ်ခင်ဖုံးတော့ရေမအောင်မြင်ခဲ့တဲ့မြောက်ရက်ကခြေတွေဒူးဝင်ခြေကိုစိတ်နာတယ်လို့ဘယ်သူငိုနေရလဲကွယ်ဒီမှာတိတ်ခက်တယ်ကမ်းပြူနာကတစ်ပင်ကတော့မရှိရှာတော့ဘူးအဲ့ဒီလိုဆိုမှဖြင့်သူ့တက်မြစ်တွေမှာညှိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စက်ကူလေးလေးလေးမရှိတော့ဘူးပေါ့နောက်ဝတ်ထားတာလို့ကြီးကျွန်တော်စိတ်မှာထင်မိနေသေးတယ်အချစ်တဲ့ရှင်သည့်အလုံးတိုးငယ်ဖြစ်သွားတဲ့တောအုပ်နှုတ်ဆက်ပါတယ်ဟေလင်ကဲလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးတော့မှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မင်းမပြိုကအကြာကြီးစောင့်နေမှမလို့လေရှေ့ကိုသွားနေတဲ့ရထားမှာနောက်ပြန်ထိုင်စီရင်ဝေးကွာခြင်းဆိုတာကိုပိုနားလည်လာရတယ်မဲဇလီပင်တန်းတွေတရွေ့ရွေ့ကျန်ခဲ့ပြီဖဲကျိုးရောင်စုံတွေကျန်ခဲ့ပြီဖိုးချိုတချင်းတွေကျန်ခဲ့ပြီပန်းသိန်းချိုင်းကစောင့်နေမယ်ဆိုတာတွေကျန်ခဲ့ပြီကျောင်းသားကပ်ပြပြီးစပိန်ငှားလို့ရတဲ့ဆိုင်လေးတွေကျန်ခဲ့ပြီဟိုနားကတချင်းစတင်တဲ့နေရာဒီနားကအချစ်စတင်တဲ့နေရာအားလုံးကျန်ခဲ့ပြီဘယ်သူခေါ်တဲ့မှကြားရလို့တော့မဟုတ်ပါဘူးရွာရိုးကိုကကျွန်တော်ရှောက်သွားနေခဲ့တာဆယ်စုနှစ်တစ်ခုစာတယူဇနာနှစ်ယူဇနာခြေရာတွေတောင်ပြလို့ပင်လေပတ်ပင်းနဲ့ကျွန်းကြိုကျွန်းကြမှာအိတ်တဲ့အခါအိတ်တယ်တခါတလေကန်းကြီးတွေကြောက်ညူနန်းစာမြင့်နေခရီးကိုနေဖွေးဖွေးလောက်အောင်ခင်းထားတဲ့ရိုးမြကြလမ်းကလေးတွေတခါစမ်းပြလုံးနဲ့ခင်တန်းတာရတယ်ခင်ဖုံးတက်ဝေလို့လူစကားပြောတတ်တဲ့ပန်းပွင့်လေးတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတနေကျွန်တော်ပြောတဲ့လောက်နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီကရုံးပင်လေးတွေကိုရှက်တတ်မှာဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုလူတခြားအိမ်မတခြားပဲတခါတော့ခေါင်းစဉ်ပေါ့ပြက်နဲ့စစ်မှန်လမ်းကြားတယ်အရင်နီးကိုတုံးပြီးမုန်းကျင်တိုင်းမုန်းနေကြတဲ့ညီအကူတွေစေးစရာနဲ့လူသက်သမားနှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံကွဲရာရှိုးတွေမြောင်းတွေကွန်ကရစ်နာကျနေရင်မြို့ပြတယ်
တခါစိတ်လိုက်မှန်မှငိုခွင့်မရှိရင်ထက်ခိုးလေးဒီလိုအရေးကြစနစ်နဲ့ကျွန်တော်ကြပြဆရာဖြစ်လာခဲ့ပုံရပါတယ်ညီကပါကြီးခင်ဖုံးတောက်ကြီးဟောဒီလိုရတုဆိုးတွေလင်္ကာပြက်တွေနဲ့တင်းတို့သူရဲ့ဆက်တာမှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲခင်ဖုံးတောက်ကြီးဖြစ်တော့ပြောဘူးတလို့စေကံပြဖြစ်တိုင်းအချိန်မှန်စားခိုင်းတာတို့စီဂရက်တွေအပူအဆက်တွေရှော့ခိုင်းတာတို့ဘယ်ချိန်ကလေးကဒီလိုစအောင်တာလဲဆိုတော့လျှို့ဝှက်တော့နှင်းရုပ်ရှင်ရုံကျင်တဲ့နေကပေါ်လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလည်ကြဘူးခင်ဖုံးတော့ခုနှစ်တက်ကရစ်တွေဒါတွေကိုပဲထပ်မင်းနေပြီးတော့စုံလုံးကန်းနေသူကရှုမျောခင်းကိုကြည့်တယ်လို့ကျွန်တော်ကိုသူတို့ကြည့်ကြတယ်အားလုံးကိုရွချွတ်အရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လိုစိတ်မှာထင်လိုက်ရင်အားလုံးလွမ်းတက်သွားကြပါလိမ့်မယ်ခွင်လွန်နေကြကမ်းမတွေကိုတိုက်စားဖြိုချခဲ့တဲ့မြစ်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဣဘရေတောင်းကတစ်တပင်ဖြစ်ပါတယ်တောင်းမှန်ပါတယ်ဒါကကျွန်တော်ပွင့်စီခြင်းနဲ့စနီအောင်ပန်းတဝင်းဖြစ်ပါတယ်ခင်ဖုံးတက်ဝင်လှောင်ရည်နေမှလည်းကျွန်တော်သိပါတယ်ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရေတက်ပြုံးတက်တာကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွန်အနေရများလာတယ်နှွေးလေးယူရီဇဝေဇဝါနဲ့တိုက်နေကြပြန်ပါပြီအလွန်ကျွန်းစွန့်စားရတဲ့အရက်မှာသူလိုငါလိုကျွန်တော်အရင်လိုပါပဲခင်ဖုံးတော့ဝင်ဒီတညလေးအရင်ညကလို့ဆူတောင်းလို့တခါတော့ပဲထပ်တွေ့ချင်မိပါတယ်နှုတ်ဆက်ဖို့ပါတန်တဲ့